Okay TBH ဖတ်နေကြဆိုပါတယ်2024ကနေစပြီးတော့ရှိသမျှ electronic device တွေဖုန်းလား laptop လား camera လား wireless microphone လားဘာကြီးဖြစ်နေဗျာအားသွင်းလို့ရတဲ့ electronic device ဆိုလို့ရှိရင် USB-C ဖြစ်ကိုဖြစ်ရမယ် USB-C ဒီ standard ကိုဖြစ်ရမယ်အကုန်လုံး USB-C ဖြစ်ရမယ်အဲ့လိုမျိုး EU ရဲ့ law အသစ်ကပြောတယ်ဆိုတော့ Apple ရဲ့နောက်တစ်ထွက်မဲ့ဖုန်းမှာ Lightning port တွေဆက်ထည့်လို့မရတော့ဘူးအဲ့ဒါကိုစဉ်းစားကြည့်ပြီးတော့ကျွန်တော်တို့ထင်တာထက် law နယ်ပယ်က tech နယ်ပယ်ကိုအကျိုးသက်ရောက်မှုရှိတယ်ဆိုတာကိုနည်းနည်းသဘောပေါက်သွားတယ်ပေါ့နော်အဲ့ဒါနဲ့ဒီဗီဒီယိုလေးလို့ဖြစ်သွားတယ်ပေါ့နီးပညာတွေတိုးတက်လာတဲ့အပေါ်မှာဥပဒေနဲ့ထိန်းချုပ်ရတဲ့အပိုင်းတွေပြီးတော့နီးပညာကြောင့်ဥပဒေပိုင်းအရာမူဝါဒတွေကိုပြောင်းပေးရတဲ့အပိုင်းတွေအဲ့ဒီအပိုင်းနှစ်ပိုင်းအောင်ပြောမယ်ပထမတစ်ခုကတော့ရှင်းပါတယ်တချို့နီးပညာတွေကတလွဲအသုံးပြုတဲ့အချိန်မှာလူတွေကိုတော်တော်လေးဒုက္ခပေးတယ်ဆိုတော့အဲ့ဒါတွေကိုကာကွယ်ဖို့အတွက် law တွေ regulation တွေပြန်ထုတ်ပြီးတော့အဲ့ technology တွေကိုပြန်ထိန်းရတယ်တလွဲသုံးတာမှလည်းတော့မဟုတ်ဘူးနီးပညာကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်တာတွေကိုချော့ချဖို့အတွက်လည်းအဲ့လိုပဲကာကွယ်ရတယ်ဟိုးရှိရလိုမျိုးသိရမလားနီးပညာပစ္စည်း tech ပစ္စည်းဆိုတာလူချမ်းသာတွေပဲကင်နိုင်တော့တဲ့ပစ္စည်းမဟုတ်တော့ဘူးလူတိုင်းကင်တာကမ္ဘာပေါ်မှာလူပေါင်း8 billion ရှိတယ်ဆိုတော့သူတို့တယောက်ချင်းစီကနေသုံးတဲ့ tech ပစ္စည်းတိုင်းမှာအဲ့ဒီ tech ပစ္စည်းတွေထုတ်ဖို့အတွက်သုံးတဲ့ material တွေအဲ့ဒါတွေထုတ်လုပ်တဲ့အချိန်မှာထွက်လာတဲ့ဘေးရွက်ပစ္စည်းတွေအဲ့ဒါတွေအများကြီးရှိတယ်ဗျာအဲ့ဒါတွေကို law တွေနဲ့ကာကွယ်ရတယ်ခုနကတော့ငါပြောတဲ့ type C ကို standard လုပ်တယ်ဆိုတာကလည်းအဲ့ခုနကတော့ငါပြောတဲ့ဘေးရွက်ပစ္စည်းတွေပေါ့နော် e-waste တွေပေါ့ electronic waste တွေပေါ့အဲ့ဒါတွေကို short ချနိုင်မှုအတွက်တစ်စိတ်တစ်ပိုင်းထဲမှာပါတယ်ဘာလို့လဲဆိုတော့လူတစ်ယောက်မှာ electronic ပစ္စည်း tech ပစ္စည်း5ခုရှိရထားအဲ့ဒီ5ခုကတစ်ခုက USB A တစ်ခုက USB အကြီးပေါ့နော်တစ်ခုက mini USB တစ်ခုက micro USB တစ်ခုက USB uplink အများကြီးဖြစ်နေလို့ရှိရင်ကျိုးတွေအများကြီးဖြစ်နေမယ်အဲ့ဒီထဲမှာအဲ့ဒီ5ခုထဲမှာပစ္စည်းတစ်ခုကိုလဲလိုက်မယ်အဲ့လဲလိုက်တဲ့ပစ္စည်းကဒါမှမဟုတ်ပြတ်သွားတဲ့ပစ္စည်းက USB ကျိုးနဲ့အသစ်ပြန်လာတဲ့ USB ကျိုးနဲ့မတူရင် USB ကျိုးတစ်ချို့ထပ်ဝယ်ရတယ်အဲ့ဒါနဲ့ဘေးထွက်ကျိုးတွေအများကြီးဖြစ်လာတယ်ပေါ့အဲ့လိုမျိုးကိုကာကွယ်ဖို့အတွက်တကြိုးရဲတာဆိုလို့ရှိရင်ဘဲဟာလာဒါနဲ့ပဲအသွင်းမယ်ကျိုးလည်းတကြိုးပဲရှိမယ်အဲ့ကျိုးပြရင်လဲမယ်ဗျာအဲ့လိုသွားလို့ရတယ်ပေါ့အဲ့လိုသဘောနဲ့လောက်တာအဲ့လိုပဲဒီလူတွေကိုအန်ရဖြစ်စေနိုင်တဲ့ပစ္စည်းတွေကျန်းမာရေးကိုထိခိုက်နိုင်တဲ့ပစ္စည်းတွေဒါမှမဟုတ် e-waste တွေအဲ့ဒါတွေကိုဘယ်လိုစွန့်ပစ်ရမယ်ဆိုတာကိုလည်း ROHS လိုမျိုး law တွေနဲ့ထိန်းချုပ်ထားတယ်ဆိုတော့အဲ့လိုမျိုး law တွေလုံချလိုက်တဲ့အခါမှာ Apple အနေနဲ့က Lightning port ကနေပြီးတော့ Type C ကိုပြောင်းဖို့အတွက်အချိန်ဆွဲနေတာမျိုးဆက်လုပ်လို့မရတော့ဘူး Type C ကိုမပြောင်းချင်လဲရှိသမျှ port တွေအကုန်ဖြုတ်လိုက်ဗျာ all wireless လုပ်မယ်အဲ့လိုမျိုးဖြစ်သွားမယ့်အချိန်ကတော့ပုံမြန်သွားတာပဲဆိုတော့ဒါမျိုး law တွေက consumer ဘက်ကကြည့်ရင်ဘယ်လိုပဲပြောတော့သဘောကျစရာပါနောက်ထပ်ထင်ရှားတဲ့ဥပမာ General Data Protection Regulation GDPR လို့ခေါ်တဲ့ law အဲ့ဒီဥပဒေအရ company တွေကသုံးစွဲတဲ့သူတွေရဲ့ကိုယ်ရေးအချက်အလက်တွေအဲ့ဒါတွေကိုကာကွယ်ဖို့နဲ့အဲ့ဒီ data တွေကိုကောက်ယူဖို့ပြီးတော့ကောက်ထားတဲ့ data တွေကိုသုံးတဲ့အခါမှာခွင့်ပြုချက်ရယူဖို့အဲ့ဒါတွေလိုအပ်တယ်ဆိုတဲ့ဟာမျိုးတွေပါတယ်လောလောလတ်လတ်ပဲ Facebook ကအဲ့ဒါကိုမလိုက်နာဘဲနဲ့ရှောင်လုပ်လိုက်တဲ့အတွက် privacy fine ဒဏ်ကြေးအနေနဲ့ American dollar တန်း410ကျော်လောက်ဆောင်လိုက်ရတယ်ရှိတယ်ဒါမျိုးတွေကလည်းအများကြီးဖြစ်နေပြီခဏဖြစ်နေပြီခဏဖြစ်ဘူးလေသူတို့တော့တိတ်ပြီးတော့ထူးဆန်းတော့တဲ့ကိစ္စတွေဖြစ်တော့မယ်လို့မထင်ဘူးအဓိကကတော့ဗျာသူတို့ကကျွန်တော်တို့စီကနေပြီးတော့ကောက်တဲ့ personal data တွေကိုကျွန်တော်တို့ရဲ့ခွင့်ပြုချက်မရဘဲနဲ့ behavioral ads လို့ခေါ်တဲ့ကိုရီးရဲ့ပြုမှုလှုပ်ဆောင်ပုံတွေပေါ်မှာမူတည်ပြီးတော့ကြော်ညာတွေပြတဲ့အတွက်လို့ပြောတယ်နောက်ဆိုလို့ရှိရင်အဲ့ဒီအတွက်ကို EU region က user တွေကိုတက်ခွင့်ပြုချက်တောင်းပြီးတော့မှ targeted ads ပြလို့ရတော့မယ်လို့ပြောတယ်ဒါပေမဲ့ EU ကဒီဘိုင်းမှာနည်းနည်းပို့ပြီးတော့တင်းကျပ်တယ်ပေါ့နော်ဒါလည်းကောင်းတာပဲမဟုတ်လို့ရှိရင် Facebook ရဲ့ ads က query ထက်တောင်ပို့ပြီးတော့ကိုယ့်အကြိုက်ကိုပို့သိနေသေးတယ်ဝယ်ဖို့စဉ်းစားလိုက်တော့မှရှိသေးတယ်ပြပြီးနေပြီဟုတ်ကိုကဗဇက်ကပြောလိုက်လို့သိရမလားတငယ်ချင်းနဲ့ဒီထားပါတော့Fender guitar အကြောင်းပြောနေတယ်ပေါ့နော်အဲ့ Fender guitar လေးကဘလို့မိုက်တာငါအဲ့ဒါလေးကိုဘလို့လိုချင်တာအဲ့လိုပြောလိုက်ပြီးတော့နောက်9မိနစ်လောက်နေ Facebook ပို့လိုက် Fender guitar ပြအဲ့ဒါတော်သေးတယ်နော်တခါတလေကြာလို့ရှိရင်ဘယ်သူနဲ့မှလည်းမပြောရသေးဘူးစိတ်ထဲမှာငါဒါလေးလိုချင်လိုက်တာဆိုဘန်းပြပြီးနေပြီအဲ့ဒါပူကျန်းတယ်အဲ့ဒါနဲ့ပဲလူက February မှာပဲရှိသေးတယ်တုံးထားတဲ့လစာ April လောက်ထိရောက်နေပြီအဲ့ဒါလည်းကျွန်တော်တယောက်တည်းမဟုတ်ဘူးဆိုတာသိကြတယ်နောက်ထပ်တင်းကြပ်ထိန်းချုပ်ထားပြီးတော့လူတွေအတွက်ဘေးဥပဒ်မဖြစ်အောင်လုပ်ထားတာကတော့
AI တွေသုံးတဲ့ပုံစံ AI နဲ့ပတ်သက်တဲ့ဟာကိုကျွန်တော်ဗီဒီယိုတစ်ခုတက်ထပ်လုပ်ပေးအောင်ပါ2023မှာ AI ကစောင်းကျန်းနေပြီ AI နောက်ပိုင်းကျန်းပြီအဲ့ဗီဒီယိုကောင်းစက်နဲ့လာမယ် finance နဲ့ healthcare industry တွေလိုမျိုး sensitive ဖြစ်တယ်ပေါ့နော် finance ဆိုတာလည်းပတ်စံနဲ့ကင်တွယ်ရတာ healthcare ဆိုတာလည်းလူတွေရဲ့ကျန်းမာရေးနဲ့ကင်တွယ်ရတာဖြစ်တဲ့အတွက်အမှားမခံတဲ့ industry တွေမှာ AI တွေကိုအသုံးပြုခွင့်ကန့်သတ်ထားတာမျိုးတွေရှိတယ်ပြီးတော့ ethical development ဖြစ်ဖို့အတွက် guideline တွေချထားတာမျိုးတွေရှိတယ်အခုလိုမျိုး AI တွေကမဟာရကျန်းလာတဲ့အချိန်မှာဒီဘက်ကလည်း view ထပ်ဆက်ရအောင်ပါပဲမဟုတ်လို့ရှိရင် AI ကိုသုံးပြီးတော့ပြရေးလိန်သွားတာတွေတခြားပြမှုကျူးလွန်တာတွေအဲ့ဒါဖြစ်လာနိုင်တဲ့အပြင် AI တွေကိုယ်တိုင်ကလူတွေကိုဒုက္ခပေးလာနိုင်တဲ့အထိဖြစ်လာနိုင်တယ်ဥပမာအဖြစ် deepfake လိုဟာမျိုးတွေပြီးတော့အခုနောက်ပိုင်း ChatGPT တို့ Midjourney တို့လို AI တွေကိုသုံးပြီးတော့ကလေးပုံမြင်စာအုပ်တွေထုတ်တယ် Amazon မှာတင်ရောင်းတာတွေပါတယ်လုပ်တယ်ဆိုတော့အဲ့ဒါမျိုးကိုဥပဒေနဲ့ဘယ်လိုကာကွယ်မလဲလဲတဲ့သူကလဲသလိုပဲလှုပ်ရှားလို့ရတာပဲလားစဉ်းစားစရာတွေဖြစ်လာပြီပြီးတော့ artist တွေအတွက်ကကြတော့ copyright ဘယ်လိုလုပ်ပေးမှာလဲ AI ကို artist တယောက်ရဲ့ style နဲ့သချင်းလုပ်ခိုင်းလိုက်ပါပြီတဲ့အဲ့ဒီသချင်းက non copyright သချင်းအနေနဲ့ထွက်လာမှာဆိုပေမဲ့ style ခူးခြားခံလိုက်ရတဲ့အတွက်အဲ့ဒီ artist မှာရောဘာအကျိုးခံစားခွင့်မှမရှိတော့ဘူးလားအဲ့ဆိုတစ်ဖက်ကလည်းတော့ပြန်ပြီးတော့ခြေပါလို့ရတာပဲပေါ့နော်ဟာကူးချတာမှမဟုတ်တာဒါ inspire ယူထားတာပဲပေါ့တခြား artist တွေကလည်း inspire ယူတာပဲပေါ့ inspiration ယူတာပဲပေါ့သိရမလား inspiration ယူတိုင်းကူးချတာမဟုတ်ဘူးအဲ့လိုပဲသွားမှာလားညင်းစရာတွေအများကြီးဖြစ်လာအောင်ပါဒါနဲ့ AI ကလက်တလောလူတွေကိုအစားထိုးမှာတော့မဟုတ်သေးဘူးဒါပေမဲ့ AI ကိုသုံးတဲ့သူတွေကမသုံးတဲ့သူတွေထက်ပိုမြင့်တဲ့နေရာတစ်ခုကိုရောက်လာမယ်ဆိုတဲ့အကြောင်းကဒီဗီဒီယိုနဲ့သိမဆိုင်အောင်ဒါ law နဲ့ဆိုင်တာဆိုတော့ AI ဗီဒီယိုမှာထည့်ပြောမယ် cyber security law တွေနဲ့ tech company တွေအနေနဲ့ဒီ data တွေကို cyber ချင်းချောက်မှုတွေကနေပြီးတော့ဘယ်လိုကာကွယ်ရမလဲဆိုတာမျိုးတွေလည်းသတ်မှတ်ထားတာမျိုးတွေရှိတယ် credit card တွေလိုမျိုးဒီ payment တွေကိုလက်ခံတဲ့ company တွေဆိုလို့ရှိရင် data လုံခြုံရေးအတွက်တော်တော်လေးတင်းကျပ်တဲ့ payment card industry data security standard PCI DCSS နဲ့ထိန်းချုပ်ထားရတယ် firewall တွေ encryption တွေ secure password တွေကိုပဲလက်ခံမှုအဲ့ဒါတွေအပြင် secure ဖြစ်မဖြစ်ကိုပုံမှန်စစ်ဆေးတာထက်ကိုလည်းပိုခံရတယ် PCI DSS ကိုမလိုက်နာတဲ့ company တွေဆိုလို့ရှိရင်ဒဏ်ရာခံရတယ်ပြီးတော့ payment card တွေကိုထပ်ပြီးတော့လက်ခံလို့မရအောင်ပိတ်ပင်လိုက်တာမျိုးတွေအထိလုပ်တယ်ပြီးတော့ healthcare အပိုင်းမှာလည်း online ကနေပြီးတော့ personal health information တွေမပေါက်ကြားသွားအောင် the Health Insurance Portability and Accountability Act HIPAA ပေါ့နော် HIPAA လို့ခေါ်တဲ့ law နဲ့လည်းထိန်းချုပ်ထားရတယ်သိမလားဇကားတွေကလိုမျိုးလေ company director ကြီးတယောက်ကယောဂဖြစ်သွားပြီယောဂဖြစ်သွားတဲ့ဟာကြီးက public ကိုပေါက်ကြားသွားလို့ရှိရင် stock price တွေကကျသွားတာမျိုးရိုက်ပြလေးရှိတယ်ဗျာဆိုတော့ပြီးတော့HIV လိုမျိုးနော်ကူးစက်ခံထားတဲ့သူတွေဆိုလို့ရှိရင်လည်းအဲ့ဒီ information ကိုဘယ်သူမှမသိစေချင်ဘူးလေဟုတ်တယ်မလားဆိုတော့အဲ့ဒါမျိုးတွေလုပ်နေပေမဲ့လည်းအရမ်းမြန်တိုးတက်ပြောင်းလဲနေတဲ့ technology တွေပေါ်မှာ law တွေလိုက်ထုတ်ပြီးတော့ထိန်းချုပ်ဖို့ကခက်နေတော့မယ်ဘာလို့လဲဆိုတော့ tax ဆိုတာအပြောင်းလဲမြန်တယ် law ဆိုတာအပြောင်းလဲနှေးတယ်ဥပမာအဖြစ် 5G လိုမျိုး radiation wave တွေကလူတွေပေါ်မှာ long term မှာထိခိုက်တယ်မျိုးဖြစ်မလားမဖြစ်ဘူးလားဆိုတာကို proven မလုပ်ရသေးဘူးမသိရသေးတဲ့အတွက် law နဲ့ထိန်းချုပ်လို့မရဘူးတချို့အခြေအနေတွေမှာတော့ရှိပြီးသား law တွေကအသစ်ပေါ်လာတဲ့ tech တွေကိုထိန်းချုပ်ဖို့အတွက်သုံးလို့ရနေတာမျိုးတွေလည်းရှိတတ်တယ်ဘယ်လိုပဲဖြစ်ဖြစ် tech ကအမြဲတမ်းရှေ့ရပြေးမယ် law ကအမြဲတမ်းနောက်ကလိုက်မယ် patent law လို့ခေါ်တဲ့မူပိုင်ခွင့်ဆိုင်ရာ law တွေကကြတော့ technology development တွေကိုနှီးကွေးစေတာမျိုးဖြစ်နိုင်တယ်အဲ့ဒါက law ကြောင့်တော့လည်းမဟုတ်ပြန်ဘူးအဲ့ဒီ patent ကင်ထားတဲ့သူကဒီ patent license ကြီးယူပြီးတော့အသုံးပြုခွင့်မပေးထားတာမျိုးဘာမျိုးလုပ်မယ်ဆိုလို့ရှိရင်လည်းအဲ့ဒီနည်းပညာကိုအခြေပြုပြီးတော့အသစ်ထွင်ကျင်တဲ့သူကတော်တော်လေးတိုင်ပတ်သွားမှာတစ်ဖက်မှာလည်းအဲ့လိုမူပိုင်ခွင့်တွေမရှိလို့ရှိရင် research and development လုပ်ထားတဲ့သူတွေကအကာအကွယ်မရှိဘူးသိမလားလောက်တော့ကကိုကလောက်လဲပြီးတော့ဟိုကောင်ခိုးစားသွားတယ်ဟိုကောင်ဝင်ပြီးနှမ်းဖြူသွားတယ်အဲ့မျိုးတွေကဖြစ်ပြန်ရောဆိုတော့ဒါတော့ double edge sword ပေါ့နော်နှစ်ဖက်သွားတာပဲပေါ့ technology တိုးတက်လာတဲ့အတွက်ဥပဒေဘိုင်းဆိုင်ရာဒီကျင့်သုံးမှုတွေ legal profession ဘိုင်းတွေအဲ့ဒါတွေမှာတက်ရောက်မှုတွေလည်းအများကြီးရှိတယ်2020လောက်မှာဒီတရားခွင်ပေါ့နော်အဲ့ဒါကိုတရားရုံးမှာမဟုတ်ဘဲနဲ့ Zoom ကနေပြီးတော့စစ်ဆေးတဲ့အမှုတစ်ခုရှိခဲ့တယ်အဲ့ဒါလည်းတော်တော်အဆင်ပြေခဲ့တယ်ဆိုတော့တရားခွင်တွေကကုန်ကျစရိတ်ကြီးသလိုစောင့်ရတာလည်းအရန်ကြာတယ်နောက်ပိုင်းမှာ virtual platform တွေကိုသုံးလိုက်မယ်ဆိုရင်အဲ့ပြဿနာဖြေရှင်းသွားပြီးသားဖြစ်နိုင်တယ် legal research တွေကိုအချိန်ကုန်ကျခံပြီးတော့စာကြည့်တိုက်တွေစာအုပ်တွေကနေရှာနေကြမလို့တော့ဘူးကိုဖြစ်တဲ့အမှုပုံစံကို online မှာပဲအလွယ်တကူရှာလို့ရတယ် AI ကိုလည်း legal research အတွက်ကူညီဖို့အတွက်သုံးလို့ရနိုင်တယ်ဗျာ IBM Watson ဆိုတဲ့ AI က legal technology ကိုသူသင်နိုင်တယ်ပြီးတော့ legal research တွေကိုလည်းအလိုအလျောက်လုပ်နိုင်တယ်ဆိုတော့နောက်ပိုင်းမှာ decision making မဟုတ်တဲ့လက်လွှဲယူလို့ရတဲ့အပိုင်းတွေကိုလူတွေလုပ်ကြမလို့တော့ဘူး AI တွေကလုပ်လာလိမ့်မယ် computer simulation တွေကလည်း
ဒီမှုခင်းဖြစ်သွားတဲ့ပုံစံတို့ဖြစ်ခဲ့တဲ့ဖြစ်စဉ်တို့ကိုပြန်ပြီးတော့သူတို့ reconstruction လုပ်ပေးနိုင်တယ်ပေါ့နော်ပြီးတော့အမှုစစ်ဆေးတဲ့နေရာတွေမှာလည်းအဲ့ကောင်တွေအထောက်အကူဖြစ်နိုင်တယ်ဒါကမြင်သာတာတွေကိုပြောတာတခြား communication ပိုကောင်းလာတဲ့အတွက်အဆင်ပြေလာတာတို့ filing system တွေပိုကောင်းလာတာတို့ information တွေကပိုရတာမြန်လာတာတို့နေရာတကာမှာ smartphone တွေနဲ့ဓာတ်ပုံတွေဗီဒီယိုတွေရိုက်လို့ရတဲ့အတွက်တက်တွေပိုရလာတာမျိုးတို့အဲ့ဒါမျိုးတွေလည်းအများကြီးရှိတယ်ဒါမျိုး tech related evidence တွေ zoom court တွေအဲ့ဒါတွေကိုလည်းတချို့နိုင်ငံတွေမှာလက်ခံလာတယ်ဒါ technology ကြောင့်လောဘကနေပြီးတော့ကျင့်ထုံးတွေပြောင်းလာတဲ့အပိုင်းကိုပြောတာဆိုတော့ခင်ဗျားတို့ရော law နဲ့ tech နဲ့ဂျားတွေကတခြားသောဆက်နွယ်မှုလေးတွေကျွန်တော်ဒီနေ့မပြောလိုက်တဲ့ဟာလေးတွေဘာတွေရှိမှန်းထင်လဲဒီလိုဗီဒီယိုမျိုးတွေကိုတော့သဘောကျလားနောက်ဘယ်လိုအကြောင်းအရာမျိုးတွေကြည့်ချင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့